ယေရှုနာမဘုန်းကြီးပါစေ။အာမင်။ဂျေကောမရရောက်စီတဲ့မိကလာပါလို့ရှုဆိုစစ်တပါတယ်။ဒီနေ့ကျွန်တော် internal life media page ကို live မလို့ရတတ်တဲ့လူတွေလည်းကျွန်နေနဲ့ live လှုပ်ပေးကြပါလို့ကျွန်တော်အားပေးချင်ပါတယ်။ဘာကြောင့်လဲဆိုတော့ပင်အားတခင်နှုတ်ကပတော်ကိုဒီနေ့ခံယူနိုင်ဖို့ရတဲ့အတွက်ဖြစ်တယ်။ Okay ကောင်းပါပြီ။ဒီနေ့ကျွန်တော်တချင့်အားပေးခြင်းလဲ။ပါလို့လှုပ်ပါရမယ်အချက်တုံးချိ။ကျွန်တော်အားပေးတော့မှာဖြစ်ပါတယ်။တင်ပါတော့လို့တိတ်မှာ လုတ်တဲ့အချိန်မှာပါရမယ့်အချက်သုံးချက်နော်အဲဒါကိုကျွန်တော်အားပေးသွင်းမှာဖြစ်ပါတယ်ပထမအအုံးဆုံးသိချက်ကဘာလုတ်လုတ်တင်းနှလုံးသားပါပါလုတ်ရမယ်ညီကောင်မေဒီနေ့ကျွန်တော်တို့လုတ်တဲ့အရာဒီနေ့လူတွေဂျူးစာကြရတယ်အများကြီးဂျူးစာကြရတယ်နော်လူတစုတွေပေးကမ်းကြရတယ်တစုတွေဟာပေးကမ်းကုညီမဆာကြရတယ်နော်အများကြီးဂျူးစာကြရတယ်နောက်ပြန်ဘာကြောက်ကောင်းကျိုးဖြစ်တာလေဆိုတော့ကကျွန်တော်တို့မေးစရာဖြစ်တယ်နော်ကိုကိုမေးခုံးတုတ်စရာဖြစ်တယ် ဒီနေ့လူတချို့တွေလည်းညင်ညင်ကြေးကပေးခဲ့ကြတာပဲစိတ်ဖို့တို့ဖို့လည်းပုံမှန်မှန်ကြတာပဲဒါပေမဲ့ဘာကြောင့် why ကျွန်တော်တို့မှာကောင်းချင်းမဖြစ်တာလဲဆိုတော့ကိုတော့ကျွန်တော်တို့ကိုယ့်ကိုယ်ကိုမေးကြည့်လို့ရတယ်တော့ကြိုးစားပန်းစားနဲ့ကျွန်တော်ကိုင်နေတာပဲဘာကြောင့်ကောင်းချင်းမဖြစ်တာလဲဒါဆိုရင်ဒါတော့မေးကုန်မေးเสียဖြစ်တယ်ဒီနေ့မာကျောက်လေလို့ပြောတဲ့အခါမှာညီကောင်မကြီးကျွန်တော်တို့လောက်တဲ့အရာတွေဟာနှလုံးသားမှာပါတော့ချောက်ဖြစ်တယ်တခါလေမှာတုံများခိုင်းလို့ကိုလို့တာ တကယ်လေမှအုံမလုပေးလေမကောင်းလို့ကျွန်တော်လှုပ်တာတကယ်လှုပ်ပေးချင်လို့မဟုတ်ဘူးဟားတော့ဟုတ်လားတကယ်တော့မပေးလို့လဲမရလို့ပေးတာပေးလိုက်လေကြွေရမှာပွကျပွကျစကားများတယ်အမေအသိပြောတယ်ဘာကြောင့်လဲညီကအမေဒါတူယောက်နှလုံးသားမပါပါပေးတဲ့အရာနှလုံးသားမပါပါပြင်နေတဲ့အရာတွေဟာကျွန်ုပ်ပေါ်ကအကောင်ချင်မဖြစ်စေဘူးဆိုတော့ကျွန်တော်နားလေးစေခြင်းလေဗျာအမေ တခါလေမှကျွန်တော်တို့ဝါမှာယုံကြည်လို့ရတတ်တာမှဖြစ်ဖြစ်ကျွန်တော်တို့မှခက်စားတဲ့အရာတခုဆိုတာတခုပါလေလူမှုရေးဒီနေ့တခါလေမှလူမှုရေးကနှလုံးသားမပါတဲ့လူမှုရေးပဲမျိုးကမြလူမှုရေးတိုင်းလူမှုရေးဆိုတာကတခါလေမှကျွန်တော်တို့အိမ်လာတဲ့လူတွေလာတယ်အော်ထမင်းလာစားတော့တော်မရောက်မကျထားတော့ဗာကျောက်ပြောတာလေဆိုလူမှုရေးရပြောတာတကယ်ဆိုထမင်းဒီခိုးရားတဲ့လာစားပါအုံးပြောတာတကယ်ဆိုနှလုံးသားပါလားမပါဘူး လူမူရ်အို ओ, းတခါလေးမှာအိုးစူတောင်ပြင်းမင်းတော့လို့ပြောတယ်မစူတောင်ပြဘူးလူမူရ်တခါမှသူတို့အတော့ဝါနေနေတဲ့အကောင်မှာဝါနေကိုတယ်ဝါနေတဲ့မျက်နာနဲ့သူတို့ပြားလူမူရ်ဒါပေမဲ့ကိုညီးတဲ့ဟာမရှိဘူးစကားတက်တက်အနေလုံးတော့မပါတဲ့ခါမှာစကားတက်တက်ပဲညေကုန်ပါဗျာ nitrogen na ma pa de khan ch ch av ma chano do alou pein pe ban ma chou sa ar de lou song ar ba me ni ko ma mya ta pe ma song jong da kaung chi mi la ba jaw le so phaya ta ke de nitrogen si lo na gu sait do mro phaya phet de phaya ta ka te blaw chou sa lai de aw blaw lou lai de blaw pei kan lai de aw blaw ti ko nyin lai de ma chi u phaya chi ta nitrogen da pa pa pei de ya ko chi ar a te ma pyu de ba gu a pyin na pyu de te nitrogen da pa pa lou de ya ko phaya ta ke အတိမ်းမပြူတာဖြစ်တယ်ဒါကြောင့်ပထမအဥဆုံးတဲ့ခြင်း ਨੇ ညီကောင်တိတ်ဘာလှုပ်လှုပ်ဘာပေးပေးနော်ဘာတွက်ကျူးစားကျူးစားညီကောင်အမရနှလုံးသားဘာဘာလှုပ်ကောင်းကြီးဖြစ်တယ်ဒီနေ့ကောင်းကြီးရှိတဲ့ဘေရလူတွေဟာနှလုံးသားဘာဘာလှုပ်ခဲ့ကြရတဲ့လူတွေပဲအဲ့ဒီလူတွေရဲ့အသက်တအားကောင်းကြီးဖြစ်တယ်တောက်ချေတော့ညီကောင်အမဒီနေ့ကျွန်တော်ပထမအဥဆုံးတဲ့ခြင်းပြောခြင်းလားဘာလှုပ်လှုပ်နှလုံးသားဘာဘာလှုပ်တိတ်ဘာပေးပေးနှလုံးသားဘာဆိုပါပေး တိ icate, ု့ကျမ်းစာကပြောတယ်မပိကန်းချင်းနဲ့ပတ်တယ်ပြောမပိမနေရရင်မပိနဲ့နှမျောတဲ့စိနဲ့မပိနဲ့အလူကကိုအလူလျောက်ပေးရမယ်ဖះဘာလဲစေတနာစိနဲ့ပေးရတဲ့လူပြန်နေတက်တယ်ဒါအရှင်းရှင်းနေပဲတကယ့်မှမမှုစူးမှမကူကြမှာရှိတယ်မှုစူးမှငွေရတဲ့တတဲ့တသေးတွေနဲ့မှုစုံးမှလည်းအလူလာပေးကြတယ်ဒီကောင်မရကျွန်တော်ပြောပြမယ်တိတ်မှရှိတဲ့အရာဥပ္ပေငွေတထောင်ဝင်းရှိတယ်ဆိုရင် အဲ့တော့တို့ဘာကိုပေးရအောင်မလဲဆိုရင်ဒီနှလုံးသားမှာဆုံးဖြတ်ဖို့လိုတာပဲတော်ဒီအမှုတိမီကာဒီအမှုဆုံးမကနှလုံးသားနဲ့ပေးတာနှလုံးသားနဲ့ပေးတယ်ဘုရားကအများကြီးချီးပီးတယ်အဲ့ဒါကောင်းခြင်းဖြစ်တယ်အာမင်နှလုံးသားနဲ့ကိုင်ကြီးပါအာမင်ဟာလေလုယနှလုံးသားနဲ့ပေးကြပါဘုရားမအုပ်ဆုံးတစ်ချက်နည်းနည်းပြောကြနေနော်နှလုံးသားဘာလှုပ်လို့နှလုံးသားပါပါလှုပ်ပါဘာလှုပ်လို့ယုံကြည်ခြင်းပါပါလှုပ်အာမင်ဘုရားအကျဉ်းဆောင်ပြောနေတယ်နော် ယုံကြည်သူရဲ့အတ္တဟာဘာလို့လို့ယုံကြည်ခြင်းပါပါလို့ရတာဒါလစ်လို့ရှုံတာရမယ့်အရာမဟုတ်ဘေးဖိထားရမယ့်အရာမဟုတ်ဒါကျွန်တော်ဆွေးကြိုင်ရမယ့်အရာဖြစ်တယ်အမေအဲ့ဒါယုံကြည်ခြင်းယုံကြည်ခြင်းတဲ့အရာရဲ့ကြီးတဲ့အရာဖြစ်တယ်ယုံကြည်ခြင်းရှိမှဘေးအဆစ်တော်နဲ့တွေ့တယ်ယုံကြည်ခြင်းရှိမှအရာကတင်းတပ်ဆွမ်းနိုင်တယ်ယုံကြည်ခြင်းရှိမှအရာကတိကိုအောင်းနိုင်တဲ့အရာဖြစ်တယ် တော့ကြက်တော့ကြီးကောင်းအောင်မြက်တင်အရာရာမှာအောင်မြေခြင်းယုံကြည်ခြင်းရှိရမယ်။အာမင်။တင်လုံမြောက်ခြင်းနဲ့ဆိုရင်ယုံကြည်ခြင်းရှိရမယ်။တည်ကြွေဝံ့ခြင်းနဲ့ဆိုရင်ယုံကြည်ခြင်းရှိရမယ်။ဖျားရစကားတော့တိနေတာပဲကျွန်တော်။ဒါပေမဲ့ကောင်းခြင်းမဖြစ်ဘူးလူတွေမြောက်မြောက်ဆိုတော့ပြောကြတာ။ဘာကြောက်လဲ။ဖျားစကားတော့ပြောတာပဲငါတို့ကအတွန်နရော့က YouTube ဆောင်းခေခပြီးတော့ပြောတာပဲ။ကျွန်တော်လည်းတိတာပဲစံစံနေ။ဒါပေမဲ့အတက်တောင်သက်သက်ဘာကြောက်မှဖြစ်လာလဲ။ဘာကြောက်လဲတစ်ခုပဲမယုံကြည်တော့ကြဖြစ်တယ်။အာမင်။ เจ้าตีนอภจาสาตะยุงเนี่ยไม่อยากอจาสาอติเตยาเลยเนี่ยไม่อยากเอี้ยเนี่ยอย่างโย่งจิชินยองนอนอ่ะเมเอี้ยเนี่ยมาเอี้ยเนี่ยนกบัตโตะอ่ะตတ်ဖြစ်ดาอะเมนกบัตโตะฮะตะเกอัตตะตามันตะเตဖြစ်ลาดาโย่งจิชินยองนอนได้โย่งจิชินကိုพยายามตะเกอติไม่ไปเนี่ยตายหยกก็ไม่ได้วูโย่งจิชินน่ะตื้นเหวได้ตัวโย่งจิชินน่ะเปิกกันได้ตัวโย่งจิชินน่ะลุษสอนได้ตัวก็พยายามลิหลู่ชุบท้าไม่อยากวู တော့တင mm ်ပ hmm. <on. esse. S 3> ါလိ yeah, where where entire entire world, ု့လုတ်ပါပြန်ယုံကြည်ခြင်းပါပါလုတ်ပါအာမင်အာဗရာဟံလက်ကြီးလိုက်ဟွန်းဒါယေလလက်ထုတ်ကြီးလိုက်ယောဒာတုချင်းလိုက်ဘာလို့လို့ယုံကြည်ခြင်းပါပါလုတ်တယ်အာမင်ဖိယားစကားနဲ့လုတ်တယ်ဖိယားစကားကိုယုံကြည်တယ်ဖိယားကိုကိုးစားပြလုတ်တယ်အာမင်ဖိယားကိုကိုးစားပြနေနဲ့လုတ်တဲ့တူအဲဒီအောင်ဆိတ်တမ်းမှာအောင်မြင်ခြင်းရှိတယ်ဟာလေလုယာတော့ဒီမှာဆောက်ကြွတို့ပြောကြတယ်တင်ပါလို့လုတ်လို့ယုံကြည်ခြင်းပါပါလုတ်ပါနောက်ဆုံးတစ်ခွအတွင်ကျွန်တော်ပြောခြင်း တိမ်ပါလို့လို့လက်တွေ့လို့အာမင်တိမ်ပါလို့လို့လက်တွေ့လို့အတင်ချရင်ချားတဲ့အတိုင်းလက်တွေ့လို့တင်နုကဘာတော့ဖန်ရတဲ့အခါမှာတင်လက်တွေ့လို့ဟုတ်လားဒီနေ့ကျွန်တော်ရဲ့တတား theme ပေးကမ်းရမယ်တည်တယ်ဖယောက်ကိုပေးရင်ကောင်းကျိုးရတယ်လို့တည်တယ်တည်နေတာပဲတည်နေတာပဲဒါပဲလက်တွေ့လို့လားမဟုတ်ဘူးတော့တွတ်တွတ်ရေကကျွန်တော်ပြောခြင်းလေ သိဘာလို့လို့နောက်ဆုံးအချိန်နေနဲ့ကျွန်တော်ပြောခြင်းလက်တွလို့အရာရေးကြည်တယ်အဲ့ဒါစကားကြားတဲ့ခါလက်တွလို့အမေအဲ့ဒီလက်တွလို့တဲ့လူ ਨੇ လက်တွမဟုတ်တဲ့လူရဲ့အသက်တော်ကွာတော့ရတာဖြစ်တယ်ဖေယားကပြောတယ်မစိုးရင်လို့ပြောရင်မစိုးရင်တော့စိုးရတဲ့စိတ်ကိုဖယ်ရှားလိုက်ဒီမှကျမ်းမပါဘူးလားစတင်စိုးရင်နေတယ်အဲ့ဒီစိုးရင်စမကျမ်းမကျမ်းပါဘုံသူမကြိုးစားနဲ့စိုးရင်စိတ်ကိုဖယ်လိုက်ဖေယားစကားကြားလက်တွလူသူမြောက်ပေးရမလက်တွပြီ ကိုញည်ရမယ်လက် widetilde ကိုញည်အာမင်ဖះကိုပေးရမယ်လက် widetilde လို့ဖះမှုတော်တွေလက် widetilde လို့အပြောနိုင်မယ်မလုံးနဲ့လက် widetilde လို့အာမင်တိမှာဖះတကင်ပေးထားတဲ့ယုံကြည်ခြင်းအတိုင်းအတိုင်းနဲ့လို့သူများကတလောက်တိလုပ်တဲ့ငါလဲအဲ့လောက်လုံးမေမဟုတ်ဘူးဒီကောအမေတည်တတ်နေတဲ့လောက်တင်လို့အာမင်အဲ့တော့ဘုရားကျင့်တတ်တယ်အမေဖះတကင်သာလေကျွန်တော်တို့ကို အမြင့်ဆုံးကမချင်းမြောက်ခင်မှာကျွန်တော်အမြင့်ဆုံးကိုလောက်ချင်တဲ့ဆင်မှရှိပါနဲ့အချိန်တိုင်းဘုရားအေကိုပူဆောင်းပါပါတော့ဖရားတက်တူသားတဲ့နေရာမှာလက်တွတ်လုံးအာမင်ဘေးနေရာဘုရားတက္ကူသားထားလဲသားတဲ့နေရာမှာလက်တွတ်လုဆောင်တတ်တော်သူဖြစ်ဖို့အမေတမယေချရာဖြစ်ပါပါအာမင်တော့ချက်တုံးချင်းကော်မများတင်ပါလို့လို့နှလုံးသားပါပါလို့တင်ပါလို့လို့ယုံကြည်ခြင်းပါပါလို့တင်ပါလို့လို့လက်တွတ်လုံးအာမင်တင်ပါလို့လို့လက်တွတ်လုံး ဒါဆိုကျွန်တော်တတတာအောင်ပေးမှာကျွန်တော်တတတာကောင်းချီးပေးမယ်ကျွန်တော်ပြောရတယ်။အရောက်စရဖျားရှဲတူကောင်းချီးပေးပါစေအာမင်